မြန်မာစကားကောင်းတွေစိတ်ဝင်စားစရာဆက်လက်များကို Art Gacha Channel မှာအခမဲ့မလွတ်တမ်းကြည့်ရှုနိုင်ဖို့ Like and Subscribe လေးလှုပ်ထားကြပါအောင်လို့အောင်မင်းခင်ရဲရဲဟာငါကိုတော်မြတ်နဲ့တိုင်းနေပြီးတော့အတွက်အင်မတန်အရေးကြီးတဲ့ကိစ္စပဲကွ။ရဲရဲကိုဆောင်ရွက်တဲ့နေရာမှာမောင်မင်းသာအတင့်တော်ဆုံးလို့ငါကိုတော်မြတ်ယုံကြည်ရဲကွ။မှန်လားပါရှင်လေး။ဒီရဲကိစ္စတော့ကျွန်တော်မျိုးရဲ့အသက်စီကိုဘာမှမထားဘူး။အမှုတော်ထမ်းရပါမယ်။ဂရီးသစ္စာပြန်မိန်ကြတော့မှာပါရှင်လေး။အေးငါကိုတော်မြတ်ချမ်းမြေ့တော်မူတယ်ကွ။မောင်မင်းဆောင်ရွက်ရမယ်တာဝန်ကစကိုင်းမင်းအတင်ခရစောယွင်းကိုလောက်ကြံဖို့ပဲကဲဘလို့လဲမောင်မင်းဆွန်းဆောင်နိုင်ပါမလားမှန်လားပါရှင်အမှုတော်ကျေဝင်စွာထမ်းဆောင်ပါမယ်လို့ဂရီးသစ္စာပြုငါကိုတော်မြတ်ဝန်းမြောက်လာပေလေကွယ်ကဲမောင်မင်းခင်ကျူစကိုင်းကိုဒီနေ့တာခီးဆက်ပေတော့ကွယ်မောင်မင်းနဲ့တွေးတော့ဖို့လို့စစ်သူကြီးနဲ့တိုင်ပင်ပြီးခေါ်သွားပေတော့ကွယ်မလာပါရှင်လေ။ဤရေကိစ္စသီယောကိစ္စတဲ့အတွက်မိသူ့ကိုမှခေါ်မခေါ်လို့။အော်တမူးလေးရလေ။ခရီးကိစ္စမှာအခက်ခဲဖြစ်ရင်မင်းနေပြီးတော့ထောက်တော်လှုပ်ဖို့ဘေးနံမှာအဖော်လိုအပ်တာပေါ့ကွ။အေးနမလို့မိတ်တာလေး။မှန်တာပဲကွ။အဲ့ဒီတော့စကိုင်းရဲ့မက်တွေလည်းမရိပ်မိစေရအောင်လေကြားဆောက်တက်ကရှင်မိမြက်ကိုပေါ်ဆောင်သွားပြီတော့ကဲမောင်မင်းခင်ကြီးတာဝန်ကျေပြွန်အောင်ထမ်းဆောင်ပြီတော့မိန်တော်တိုင်းမှာရှင်မင်းကြီမောင်တော်ပြားနေအစိုးပြစ်မဲ့အိမ်မက်လားအကောင်းပြစ်မဲ့အိမ်မက်လားဆိုတာတေချာစွာစတင်ပြပါလားမမလကောင်းအိမ်မက်ဤပုပ်ပနမိတ်ဤအစိတ်ပြင်းသောမွေဆိုးကဲ့ကံရခြင်းမောနတ်များပူသောပါးစားရင်မေရောနေသည့်အတွက်တတိပဲချင်းဖြစ်ပါတယ်ခရောဒါဆိုရင်ပရောဟိတ်ကြီးရဲ့မေဘုရားအထင်နဲ့တခြားတူနေပါလားမှန်လားပါအရှင်မင်းမြတ်ကြီးကံတာတော့မှာညှိုးနှွမ်းနေပါတဖြစ်ပဋိနှက်စာပွဲရချင်းမပြုတ်လို့တင်ကြောင်းမှာရောက်တင်ရပါတယ်ဗျာ
ဟင်ဒါဆိုရင်မောင်ဖရားအတွက်အဲ့ဒီမျက်စာပွဲကိုကျင်းပပေးရတော့မှာပေါ့ဘာလို့ကြည့်လဲအချိန်နဲ့အခါကိုလိုက်ပြီးဖေးဆက်တစ်ချက်ပေးပြီးတော့မာလာပါရှင်မင်းပဲဗျာခက်တွေ့ညမငယ်ရဲမဲတွေဒီလောက်တောင်သူသက်စာချထားပြီးတော့ရှုပ်ရှက်ခတ်နေတာဆိုတော့လမ်းလွင်းထဲမှာအကြောင်းကြီးကြီးကြီးရှိတယ်ဟုတ်မတူပြောက်လာဟာနောင်ကြီးမသိလို့တခုလောက်ဝေးပြန်စီဗျာခါရင်းကဒီနမ်းမြူရုံမှာအဆောင်ကြီးအများကြီးရှိပါဘူးဒီနေ့ကြမှာထူးထူးခြားအဆောင်ညားနေပါလားရောင်းရင်မသိဘူးလားဗျာဒီနေ့ကျုပ်တို့ရဲ့မင်းရဂလိနတ်စာပွဲပူဇော်ကျင်းပတယ်ဗျာကျုပ်တော်မှာအတန်းကားကြီးပို့ပြန်လာတာအာဝမ်းသာစရာပဲဗျာဝမ်းသာစရာပဲကျုပ်ကိုခွင့်ပြုဟုတ်ကဲ့ကောင်းပါပြီခင်ဗျာနမငယ်မြင်နေတိုင်းပဲလမ်းတော်ရဲ့ရှေ့မှာလမ်းတော်တွင်းမှာရဲမဲတီးကထထချလာတာဒီတိုင်းဆိုရင်မောင်ကြီးတို့တန်းတော်ဘုံဘုံလွယ်ဘုံနမရယ်ဟုတ်နမရယ်ပြန်လိုက်ပါအဲရှင်မပြောဘူးရှင်မောင်ကြီးကိုစိတ်မချပါဘူးမပြောဘူးရှင်မိရယ်မောင်ကြီးကတောင်းဝင်နေလာတာလေတောင်းဝင်ကိုပြပြအောင်ဆောင်ရွက်အောင်ပါဟိုရှင်မိပါနေလေမောင်ကြီးကနောက်ဆန်တင်းနေရမှာဟောရှင်မိပြန်လိုက်ပါနော်အဲရှင်မိမပြောဘူးဆိုတော့လို့ရှင်ရှင်မိမောင်ကြီးလာတော့လဲစီရတယ်။အဲ့ဒါဆောက်ပါတော့။ဘာလို့တောင်းဝင်ပြီးပြောင်းလုပ်ပြီးရှင်းရှင်းပြောင်းပြန်ဟုတ်လား။ဘာလို့မှမဆောက်ဘူးလဲ။ဘာလို့ဘာလို့ပြန်ပြောင်းဆောက်။စီချာပါရှင်မင်း။
ရဲနေတို့တို့တို့တိုက်ခိုက်သွားတယ်မင်းမပြောလမ်းဖက်ကြလဒီနားမှာရှိတေချပူဇာရေးရမြောက်တဲ့နိုင်မြပါလို့လာလေYes, sir.
จังเอามาจังสิอัดเอาไม่เต็มมาจังสิเอาเตยอมูอะตู่ตะเตยมาตะเหอะเตยเตยเมียเปียมีตะเลยอมูรอไม่ป่อยาวเนาะตะไลตะตะยะเพ็ญญะกูเว้ยตีนอ่ะตู้เยทะเม็งโอซ้าบิกูเยทะเม็งชิอะเต็นอ่ะเปลี่ยนตัดมาอะเต็นตันเนี่ยอะเสร็จๆงะเยโอจ่าอะเต็นไม่ลุบไม่ลุบไงอะเคนอะเคนโออะขวัญเยซูราน้าวแทไม่อยากวุเนาะตามาตะไล่สังกว่าตะกว่าตะตะตะนักเขยพอลิตูวินเนี่ยแหละอะขวัญเอซูราน้าวแทไม่อยากวุเนาะตามาเพียงตะคาละตะไล่တော့อะเต็นเยตะเขยงาซี้ရှင်จ่อซวาเลยเต็นเขยซ้อยิงโอตะเพียงตะไม่รู้ป่ะเนี่ยกระเทียมไม่รู้ป่ะเนี่ยอะเต็นเนี่ยทําเมชินโออะเต็นเปลี่ยนตัดอะผ่าน900บวชตันเนี่ยเสร็จๆมาติงเงยโอขันษาอะเลยมั้ยไม่ผิดอ่ะกระเทียมตัดซ้ํามากว่าไม่อยากจ้างหมดตัดไล่ตัดไล่ตุ๊ดมึงโอ้ซ่าแกพี่ดีด้วยตุ๊ดตะกูงามาตะเต็มอหมูรอเป็ดกั่วยงงาอาชิงงางาโอ้กั่วเม็ดเลยโอ้บาเว้ผิ่ผิ่ตุ๊ดเจซูงาบ่มาตื่นทวาพี่งามาตับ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 ငါအရှင်စီငါခံလို့ဒါပေမဲ့ငါအမှုတော်ထမ်းခဲ့တာကိုတက်တည်တစ်ခုခုတော့ပြရတယ်ရန်နာကြောက်စီထားပါလားမထီလဲတာပြက်ကွက်တာပေါ့ဟုတ်တာမလာရှေးနားနစပန်းစင်တော်မူပါဗျာကျွန်တော်မျိုးဒီအရှင်စောရွံအားလောက်ကြံတတ်ဖြတ်ရန်အတွက်အရှင်စောရွံဤနန်းဆောင်အတွင်း၌သုံးရက်တိတိအစာရေစာပြတ်တောက်၍ငတ်မုတ်ခဲ့ပါတို့ပါတော့ကြောင့်ပွဲတော်ဟုတ်ပါကျွန်တော်မျိုးမှยูส่องซ้าตอกมิบาทุอะตั่วอะရှင်ซ้อยงดิจนอမျိုးอีทะเมษิญเจซูရှင်ผิดตวาบาติโตบาตอจองตาวินโอเป็ดขั่วดิอะตั่วอะရှင်เม็งญีอ่ะจนุกบาตัดแฟ่มิซูบากาดีตะโบวะตาเนผิดจองมาโตบาตอจองจนอမျိုးอะရှင်ซ้อยွင်อ่ะตับแจกเข็มมาปลุกดาวินเป็ดขัดดีอะตั่วอะရှင်เม็ดแม่มาอะปิดดันเบ้สี่ยินเมสู่บากะจนอမျိုးเลซิ้งขันอะเต็มผิดจองอืม
ခင်ညိုငယ်မောင်မင်းဟာတစ္ဆာတရားကြီးမားလာတဲ့သူပဲကွငါကိုတော့မောင်မင်းကိုနှစ်သက်တော်မူတယ်ကွနခင်ညိုမှန်လာပါခင်ဗျာမောင်မင်းဟာတလုတ်တော်ထမင်းအတွက်စွန့်ရဲပေါ်မှာယေရှုရှင်ပြည့်တတ်မှတ်ခဲ့တာပေါ့ဟုတ်စား။ဩငခင်ညိုငခင်ညိုတလုတ်တော်ထမင်းအတွက်တောင်ဤမြယေရှုတရားတိတတ်တယ်ဆိုငါကိုတော့ကျွေးမွေးခဲ့တဲ့အလုတ်ပေါင်းများစွာယေရှုတရားတွေအတွက်အတင်ဟာပြောဝဲလောက်မရှိတော့ပါဘူးကွယ်ကမာတိမောင်ကြီးရှင်မလို့တိတက်ဘောင်ကြီးနဲ့ဝေးရမှာလို့ထင်နေတာရှင်မင်းယေရှုတရားကိုသိတဲ့တူဘဝတန်တရားအဆက်ဆက်ဘောင်ကြီးဒုက္ခလည်းရှိတယ်ရှင်မင်းရောရှင်မင်းရောဘောင်ကြီးနဲ့တူတူထပ်တူထပ်လာတယ်